ချက်ချင်းလေးနဲ့တွေ့ကြည့်ကိုသိပ်တော့မှာပဲချစ်သူရဲ့ဖြစ်ကလေးဖြစ်ချင်တယ်ဒီလိုချင်းနေတာတို့မသွားလာတွေ့ဟုတ်ခဲ့တယ်ဒုနည်းချစ်ကဘာကြောင့်ခွဲရဲ့ကြရဲ့ခုတော့သူသိတယ်ကြရာ